ကျွန်တော်ဒီနေ့ရှင်းပြမယ်တဲ့ချင်းလေးကတော့ဒီလက်ဒီပြပေးသွားမှာပါကာယံလေးဆိုတဲ့ချင်းလေးပါကျွန်တော်တို့ကိုမျိုးကျွတ်မိုင်းဆိုထားပါတယ်အဲ့ဒီချင်းလေးကသူက A key နဲ့ဒီထားပါတယ်အဲ့သူ့ကိုဒီထားတဲ့ pattern လေးကကျွန်တော်တို့ swing beat လေးဖြစ်ပါတယ်နော် 1 2 and 3 and 4 1 2 and 3 and 4 and tempo လေးကလည်းအလောက်ပဲရှိတယ်ဗော 2 3 4 down down up down up down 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 up down up down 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 up down up down ဒါလေးပါပဲနော်အော်သူက A key နဲ့ဆိုတော့ပါမယ် chord က A ပါမယ်ပြီးတော့ D ကိုလေးပါမယ်ပြီး E ကိုလေးဒါပဲရှိတယ်သူကကော့ကလေးသုံးခုတယ်ပါ A D E အဲသူ့ကိုတီးရမယ်တခြင်းလေးကသူ့ရဲ့ intro လေးမှာလဲသူကကော့ကလေးတစ်ခုကိုသူကရိုက်ချက်လေးတွေထည့်ပေးတာပါတယ်နော်ရိုက်ချက်လေးမှာသူကဘာသုံးထားလဲဆိုတော့ E ကော့သေးသေးလေးသုံးထားတယ် E ရဲ့ E flat ရဲ့ D ရဲ့အဲ့တော့သုံးချက်အဲ့လုံးလေးသုံးပေးတာပါလား E chord ဒီလိုတိတိလေးကြိုင်လိုက်ရတယ်နာမည်လက်သန်းလေးထည့်သုံးတော့ပို့ဦးပြည့်စုံပါတော့เนาะအခု intro လေးကိုကျွန်တော်ဖြည်းဖြည်းချင်းရင်ဒီပြပေးမယ် 1 2 3 4 Memory လေးလာမမိတယ်အဲ့အဲ့ပုံစံလေးတီးပြီး intro လေးရတာပဲပါမရှိရှိရှင်းနေပါမရှိဒီ swing beat လေးကိုပဲ pattern မှန်မှန်လေးတီးပြီးတော့ live ဆိုပေးမှဆိုလို့ねဒီ dishin လို့ပို့လို့ကျွန်တော်အစဆုံးကောင်းကောင်းမွန်မွန်ကျွန်တော်ဆိုပြီးတော့တီးလို့ရပါမယ်ခင်ဗျာအဲ့ဒီ dishin လေးရဲ့အဓိကကြားတဲ့ pattern ဒီ swing beat လေးကိုကျွန်တော်ပြန်တီးပေးမယ် 1 2 3 4 down down up down up down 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 up down up down 1 2 and 3 and 4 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 1 2အဲ့ဒါလေးက verse 1မှာလည်းပါ intro မှာလည်းပါမယ် verse 1ပြီးတဲ့နေရာမှာလည်းပါမယ်ပြီးွားရင် verse 2 second ကျ chorus ဆင်းကနေကျတော့ A7 ဆိုတော့ကောက်လေးတစ်ခုပါမယ် A ကောက်ဒီလိုကင်ပြီးရင်လက်ညိုးလေးတစ်ချောင်းနဲ့ကင်ပြီးရင်လက်သန်းလေးကို2ကျိုး3ကွက်မှာထည့်ရမယ် A7 ကောက်လေးပါမယ်ပြီးရင် chorus မှာ D ကောက်ပါဒီတူတူကျလေမြန်ကဘေးဘေးအချိန်မခိုင်းနိုင်ကြာရဲ့နေတူတရနေပြီကွအဲ့တော့မြင်သူတကားကြိုက်ဒေတန်ကားဟေးအချိန်မခိုင်းနိုင်ရန်လေးနေကိုတရားလဲအဲ့နေရာလေးမှာ1 2 and 3 4 1 2 and 3 4 E ကိုကျွန်တော်တို့ခုနှစ်ချက်ရိုက်တယ်1 2 3 5 6 7နှုတ်ဆက်ပြောမယ်ဆိုတော့1 and then 2 and then 3 4အဲ့တော့အလုံးခုနှစ်ချက်1 2 3 4 5 6 7 down up down down up down down နော်အဲ့ဒီမှာအလုံးခုနှစ်ချက်ပြီးရတယ် A ကော့ကြားလိုက်အဲ့မှာသူဆိုလိုတီးပြီးဒိုရေမီမီရေဒိုလာဆိုလာဒိုတီဒီဒိုမီဖာမီဒိုရေမီဆိုမီရေဒိုရေဒိုလာလာဆိုလာဒိုတီဒီဒိုရေဒိုအဲ့ကော့ကလေးကအမြဲတမ်းတော့လျှောက်ပါနော်လွယ်တဲ့လွယ်ပါသေချာလေးလိုက်ကြည့်ပြီးတီးမယ်ဆိုရင်ဒီချင်းလေးကောင်းကောင်းတီးလို့ရပါမယ်ဒီမှလည်းရပါတယ် E ကော့ဒါ resonant နီးပြီးဆိုတဲ့အတွက်ကိုဒီကျွန်တော်ဒီ open new တွေပဲသုံးတယ် open new သုံးမှ resonant တွင်တာလေအဒီမှဆိုပို့ပြီးတော့နားအောင်လို့ကောင်းမယ်လို့လက်ထင်ပါဗျာအဲ့တော့ဒီချင်းလေးကိုကျွန်တော်အစအနေအဆုံးထိကျွန်တော်ရသလောက်လေးနော်ဆိုပြီးတော့အဆုံးထိကျွန်တော်တီးပြပေးတော့ပါဗျာကျေးဇူးများတင်ပါတယ်အားလုံးအစဉ်ပြေကြပါစေ
baby girl. ကဲပြင်မယ်ဆိုလို့ရှိရင်ဒီချင်းလေးကိုအပြင်မှာကျွန်တော်တို့ဆိုပြီးတော့ကောင်းကောင်းမွန်ဒီကလို့ရအောင်ပါခင်ဗျာစီးစူးများရည်တင်ပါတယ်အားလုံးစီးပြီးကြပါလို့